你都没过来，笑容你嘞？我不都那样么着？过来，我抱怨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 
밥이로래. 되지 않으라니 말이. 베일과 르는 거 보니 말이. 대세인디아 별에서가 비과 연주로 뭐야? 저를 자로 밀려나오 리벤이잖아. 바비오 리기사하고 이성한 뱀. 되지 않았어요. 니가 엄마 형 밤이고 있어 엄마 뱀. 고양사! 고양사! 아! 이만! 이만! 정말! 신비야. 집이로 엄마. 대보와 우리 주인이 야장 말했대야. 대비로 엄마로 여병심이 니 태나래 미다수 보와 나게 모내자 요구에게 야와 대비로 엄마의 내 여자 대비로 엄마의 따뜻미리 알아 나게 모내네 빠도와비 대비로 엄마 띠역대다 쟁해로라 마피야 대비로 엄마 시에 보아보아 외치미니 디보아 디냐네베 지비야 지비야 시로피야 디보아네베 지구비우바로피야 เนี่ยเพลนในเมนเนี่ยเวเวอ้าวเจ้าตาเอ้อดิคลีเอ้เพลนในเมนชามดิโลจิจิอ่ะดิตะมี้เลอูมวยซ่ามะโลตาอูแล้วขอว่าบาละตาเพลนตาเพลนอูไล่ยังเตเตโลเอาล่ะตาเอ้อะสวยจิจิจิขอท้องมั้ยเนาะ ကလေးဘာဖြစ်လို့မုန်းနေရလဲမုန်းနေရမုန်းနိုင်တိုက်တော့သားပြင်းနေမပါဝဲသားမတူနေနေရပဲမသိဘူးကလေးရေမင်းတို့ဘဝနဲ့ជីជីဘဝတူလိုက်တာជីជីနဲ့မိသားစုနဲ့ကွဲရတယ်မင်းတို့တွေလည်းမိသားစုနဲ့ကွဲရတယ်ဒီကလေးမင်းတို့ဘာမှအားမငယ်တဲ့ဒီနေ့ကစပြီးမင်းတို့တွေကို จีจีมวยซ้ําเลยทีนี้อ่ะสับพี่จีจีโอ้เมนูเนี่ยอเมลูกไปตัดมาเลยเนาะจีจีโอ้ขอบ่าวอเมลูกขอซ้ํามาเมล่ะล่ะเมโอ้เล็กแค่จ้ะล่ะ นาเกมงได้จ้ะ 5ယောက်จ้ะ ငါသားသမီးတွေ တီးခွဲခွဲပြီးရရှင်နာစရာကောင်းတဲ့နေရာဟောင်းဆုံးခဲ့ရတယ်မိဘမဲ့ဖြစ်ပြီးမ
စီရောက်လာတဲ့ကလေးသုံးယောက်ကြောင့်ငါဘဝဒီအချိန်ထိအသက်ရှင်နိုင်တာသူတို့လေးတွေကငါဘဝပဲသူတို့လေးတွေကငါသွေးသားအရင်မဟုတ်ပေမဲ့ငါသားသမီးအရင်တွေပဲသူတို့လေးတွေရဲ့ဘဝကိုငါဆောက်ရှောက်ရမယ်သူတို့လေးတွေရဲ့အနာဂတ်ကိုမှတ်ပါစေရမယ်သမီးလေးကျောင်းမှာစာရေးရေးရလားရေးနိုင်လေမမေစာကြည့်တယ်တောင်းလာစားလို့စာကြည့်ကောင်းသားပုတ်လိုက်ဟဲတောင်းရလေညီမလေးကိုအဲ့လိုမလုပ်ရဘူးလေသူကတောင်းလာစားတာဩသူကလာစားလေတောင်းအကြီးညီမလေးကိုညှားမယ်နော်နောက်ကိုအဲ့လိုမလုပ်ရဘူးနော်ဟုတ်တယ်ကြီးလေးရဲ့ညီမလေးကိုလေနောက်တစ်ခါမလုပ်ရအောင်နော်ကြီးလေးစိတ်ဆိုးရင်ညီမလေးကိုမလုပ်နဲ့ကိုယ်ယူရချင်ရိုင်နော်ကဲအခုသားတို့သမီးတို့တဲ့မိမိမုံနေအများကြီးဝထားတယ်သွားစားကြမယ်ဟင်းကြီးရလဲမျက်စိပိတ်နားပိတ်နော်ရက်ွက်ထဲမှာဘဘူးကဘာဖြစ်တယ်ဘာလုပ်တယ်ဘာကန်တယ်ညီဘာမှကိုမသိဘူးဟာတော်မင်းညော့နေ့လုံးကရက်ွက်ထဲလဲပြီးတော့သူများကြောင့်ဆက်စုနေတာလည်းမဟုတ်သူများတင်းလျှောက်ပြောနေတာလည်းမဟုတ်ဘူးနော်အေးအဲ့ဒါကြောင့်နေတို့အသိဉာဏ်နဲနေတာဒီရက်ွက်မှာနေရက်ွက်အကြောင်းကတော့သိမှာပေါ့အေးဒါမှကဲရှေရှေဝဲဝဲလေးရှောက်ပြောမနေနဲ့ကဲမိရဲ့သမီးနှစ်ယောက်ကြောင်ပြောပါဟဲ့သူ့သမီးအကြီးမအေးရှောက်လိုက်တာလွန်မှာရောအေးဟော့တရဟော့တရအခုအငယ်မဆလာပြီညနေဆိုလေဆယ်ဘိန်းလေးစီပြီးလာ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 ပြစ်နေတာတော့ကဲကိုသားသမီးမမဟုတ်တာအေးဆုံးမလို့လည်းရတာမဟုတ်သွားပြောလို့လည်းရတာမဟုတ်ပြောမနေနဲ့ဟုတ်ပါလေကိုသားသမီးမဟုတ်တော့သွားမပြောပါဘူးပြောရင်ငါတို့ကအပြောခံအောင်မယ်ဟင်းငါသားသမီးဖြစ်သွားတော့လေတိတ်အောင်ပိုင်မနာပြီးတော့အောင်မေတော့တော်စားမအေးနေနေရထားမေညီမလေးညီကြည့်ရတာပင်မလိုက်တာဒီလောက်တော့ရှိမှာပေါ့ရှင်ခလေးသုံးယောက်ရဲ့ဈေးကလည်းတေးမှမတေးပဲအေးငါအဲ့ဒါပြောကျင်လိုက်တာညီအေးပင်ပင်မမရှာပြီးတော့ကို့သွေးသားလည်းမဟုတ်ပဲနဲ့ရှင်ပါစကားတို့ကို့မွေးထားတဲ့ကို့သွေးသားဆိုတော့အေးဘလောက်ပင်မပင်မရှာကြွေးရသူနဲ့ပါတယ်အေးအခုဟာညီဟာမွေးစားသားသမီးတွေလေရှင်စကားပြောလုံးနေပြီနော်အဲ့ကျမသားသမီးကြီးကျမသားသမီးကြီးငါပြောတာမဟုတ်လို့လားနင်မွေးစားတော့မွေးစားသားမနေပြောတာလေရှင်လုံးနေပြီကျမလုံးပြီတော့ပဲမှတ်သွားနော်ကိုစမကြီးကျမဂျာနီတောင်းမှမှာလေရှင်တောင်းမှမှာလေကဲတို့ကခေါ်တော့ပါညခေါ်တော့ပါအကျော်ဘောအကျော်ဘောဟဲ့အကျော်ဘောကငါနင်းပြန်မေးပေးပဲခင်ဗျာနှုတ်ထားလိုက်နောက်နေ့မှရှင်းမယ်အေးကဲညီရလားကိုကြီးကဘောမပေါက်သေးဘူးအေးဘောသားမှာဟဲ့ဟိုရှက်ကွက်တက်လက်ပြီးရောအတင်းပြောနေဟာလေအသားသမီးတွေကိုပြန်ပြောနေတယ်ဟုတ်မသိလာထိုင်လေမထိုင်မို့လာတာမဟုတ်ဘူးပတ်စံလိုချင်လို့လာတာအပတ်စံပြန်ပေးတော့ဟိုကျမဒီလလည်းအတိုးတက်ပါမယ်ဩပတ်စံအတိုးပေးထားတယ်ဆိုတော့အချိုးမျိုးချိုးနေတာပေါ့လေဒါမျိုးတော့လာမလုပ်နဲ့နော်ရှင်ပြောတော့ကကျမပတ်စံကိုသုံးလာပဲသုံးမှမယ်စောအခု6လရှိနေပြီမလိုချင်ဘူးအရင်ရောတော်တစ်ခါလည်းပေးကျမလည်းပြန်ဆက်ချင်ပါလေရှင်ဒါပေမဲ့အဆင်ပြေသေးလို့ပါကိုရစကားလေးလာပြောမနေပါနဲ့ရှင်အဆင်ပြေတဲ့ဒီကျမကစောင့်ရပါလားရှင်ကတော့တက်လုံးအဆင်ပြေမှာမဟုတ်အော်ဒီစကားကိုတူတူပြောပါရှင်အော်ပတ်စံကျွေးတောင်းတော့ရှင်ကရှက်တယ်ပေါ့လေကျမအိမ်ပေါ်မှာပတ်စံလိုချင်တော့ကတော့ရှင်အရှက်မရှိတဲ့မျက်နှာနဲ့တက်ပြီးတော့လာချီးတာလေဟောဒီမှာရှင်မထားမေရပတ်စံကျွေးလာတောင်းတာကိုရှက်နေလို့ပါတဲ့တော့အဲ့လိုဟုတ်ပါ့မသိရဲ့ကျမဒီလောက်ကိုရင်စဉ်းစားပြီးဆက်ပါမယ်အမလေးအဲ့ဒီစကားတွေပြောပေါင်းများလို့ထပ်နေပြီနော်ရှင်ကျမကျွေးကိုမဆက်ချင်လို့ပေါ့ဆက်ချင်မရှိရှိတာရှာကြံပြီးဆက်ရင်ရတာပဲဟာအခုမဆက်ချင်လို့မဆက်တာပဲဟာမဟုတ်ပါဘူးမသိရင်ကျမအဆင်ပြေသေးလို့အာဒီလောက်ကိုရင်ကျမစူးစမ်းပြီးဆက်ပါမယ်ဒေါ်လေးအင်းအမေပြောတဲ့အတိုင်းဒီလောက်ကုန်ကုန်တဲ့ဒီဆောက်ပေးပါဗျာမဖြစ်ဖြစ်တဲ့နေနဲ့အမေပေးမှာပါအောင်မလူလေးကြည့်တော့လက်တစ်ဆက်လောက်ပဲဒီကဘာကောင်မို့လို့လဲနင်မရတက်လုံးဆင်ပြေမှာမဟုတ်ဘူးငါမဆက်အောင်ဘတော်မဆက်နိုင်မှာမဟုတ်ဘူးကျမမသိရှင်ပြောသူလိုပဲက
ကျမအဆင်မပြေရင်မရှိရှိရရောက်ပြီးဆက်ပါမယ်။ကျမတော့တော့မအော်ပါနဲ့။ကောင်းပြီလေ။ရှင်စကားတည်ယူစင်တော့ရှင်စကားမတည်ရင်တော့ကျမအဆိုးမဆိုးနဲ့။ကျမရှင်တို့ကိုကျမကခေါင်းပုံဖြတ်နေတာမဟုတ်ဘူး။အဲ့ဒီအတိုးကိုပေးပါမယ်ဆိုပြီးခြေခြေနဲ့နဲ့နဲ့ကျမအိမ်ပေါ်မှာရှင်ကိုယ်တိုင်လာချီးသွားတာ။သူများပတ်စံကိုယူပြီးရင်ပြန်ဆက်ရတန်လျာကျွေးမပါစေနဲ့။ဆက်ဖြစ်အောင်ဆက်။မေဒါကြောင့်ထွက်ပြီးအလုပ်လုပ်မယ်ဒါကြောင့်မထွက်ရပါဘူးသားရွယ်စာတင်ရမယ်ရွယ်စာပဲဆက်တင်ရမယ်ဒါဒီကိစ္စအကောင်းနဲ့မထင်ဘူးမေကြီးရှင်ဒါစာတင်ရတာစိတ်မပါတော့ဘူးဒါဒီစကားကိုဘာလို့ပြောလဲဆိုတာမေသိတယ်ဒါတိတ်တိတ်ဆူရရနေတာလေဒါပညာရုပ်အမေနှမျောတယ်အဲတုန်းကစိတ်ပါတယ်အခုစိတ်မပါတော့ဘူးအမေလိုပဲသားပတ်စံရှာမယ်ညီလေးနဲ့ညီမလေးကိုပညာတတ်ဖြစ်အောင်သားကြိုးစားမယ်အမေကအမေသားကြီးကိုလည်းပညာတတ်ဖြစ်စေချင်တာလေပညာတတ်လည်းပတ်စံရှာရတာပဲညီလေးနဲ့ညီမလေးကိုပညာတတ်ဖြစ်အောင်သားပတ်စံရှာမယ်နော်အမေနော်မေးကျွန်တော်ပေါ်ရမှာသူစေသောက်ကူလေအော်ဟုတ်ကဲ့ရှင်ဟုတ်ကဲ့ကျွန်တော်မနှောက်ပါဘူးမနှောက်ပါဘူးကွာတကယ်တမ်းကျတော့ပျံအတက်ပြင်တာမင်းကအားထုတ်တဲ့ဆရာကြီးကြားပါခဲ့ဟုတ်တယ်ဟုတ်တယ်ပျံဆရာခေါင်းတော်လို့ပြရနော်ဟုတ်တယ်ဟုတ်တယ်ခေါင်းတော်လောက်လာရအောင်ဦးသိဆရာကိုခေါ်လိုက်ไปตะมีเอยะบิตั๋วตะมีซาตั๋วแจจิเลยตั๋วอ่าไม่ห่อตาเมียอ่ะเมียอ่ะตะมึนโนด้วยอภิมันขันนาดิละก็รอเจซุซามาป้ออืมเจซุซัดฉินยินดินิเซแดงโอนิชิ้นบอกอองจูซาปัญญาแดจิพี่อองจูซาห่อบิล่ะโอเคชิ่อเมอเมฮ้อตายเปลี่ยนล่ะบิตายเลยเถอะအားရုံကဲဒါကျန်တဲ့ပတ်စံအမေသိတာဟုတ်ဒါဟေးဘာကြီးလာကိုလေးတဲ့ကိုလေးအင်းကြီးဝဲလာတဲ့ဟာတော်ရနေမဲ့ကြည်ရင်သွားရဝဲရမယ်ဟင်ဟေးဒီဘလောက်ပြရ3,500လေးဟာဟောကိုရလာဘိုးပါလေဗျာကိုရလာဝဲမဝဲ1,000ဝဲနေတာဝဲပါဒါကြီးဝဲတော့ဘလို့မိုက်မှာဟောအေးပါကွာနောက်တော့ဆိုငန်းကြီးစီတဲ့ညဝဲပတ်စံပေးလိုက်ဟုတ်ပြီဟာကိုင်းတော့အဲ့လိုတော့မျက်နှာမနိုင်နဲ့
你妈留了谁家的位呗？谁包的你的位啊？你哪个姑爷？对吧？那不干，俺你妈你他妈爱谁呀？喏，大姨，你一路没来呢？你那里哥哥一边没买六六啊？我们在哪家屋了？七七哥哥呢？出站出站比外边了哦，节奏没定那边，别定那家的嘞。给完没？给你的你们多了多了。เอาล่ะเดี๋ยวซื้อยาไปก่อนเนาะอเมคลีไม่ซื้อว่าน่ะเมย์ตัวเสียงเหงาอ่ะเนี่ยตัวรู้อเมใส่แต่ไม่จ้าซื้อจะมาอูตาอีพี่เมย์ไม่มาเอาลูกไปไว้ไปดาวแต่มูไม่ทันได้อเมียเปียวเนี่ยตัวจริงจ้าเนาะน้าเลยมาบอกอเมแกตาอีจู้แล้วพี่จะไม่ซ่าเนาะเอ้ยโอ้ตาเดี๋ยวไม่จู้เองเดี๋ยวค่อยว่าตังค์นะช้อเนาะโอเคโอเคเอ้ๆๆ ไปอ่ะพี่บอทีนี้จุ๊ดต้านเนี่ยจุ๊ดตะเมียเซนแอนอองเซียนถั่วมาดิตะดิงก็อองเอี้ยนี่หน้าถอมเลยอ๋อโอเคๆกะเลนี่ซอมมวยอองจาบาซิโจกว่าสุดท้องมาได้ดอกอะมะลีสุดท้องอย่ามาลุบเอาดอจุ๊ดต้านเนี่ยจุ๊ดตะเมียต่อพี่ดาทีนี้เซนแอนอองเซียนโหลดีดีถั่วพี่อองมาเฮาบาพี่เฮาบาพี่ไปซะสู่เลยไม่มา ไอ้เนี่ยเนี่ยดีเลยเนาะอ้าวอย่าเล่นกับเราบ้างอ๋อเบื่อเบื่อเอาล่ะงานเราว่าดีงานเราไปเลยก็ว่าเลยไปเลยก็ว่าเลยไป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 เล
我来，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 
เนี่ยเอาสิลงสู้ไม่รู้เลยกูเนี่ยอ๋อพี่รอกูเนี่ยอินจิเนียร์อำนาจมีอ่ะสรอกูเนี่ยจ้างใจกันไม่มาหมดกูเนี่ยไอ้ตัวเนี่ยบ้ามาปุ๊บมาตาวันอยู่เลยเรื่องจ้างเสร็จเดี๋ยวกูยังมาเลยที่สกาวมาเปลี่ยวเต็มไปเลยเปลี่ยวอะไรมาไปกูยังฟังตามรู้ยังมาเลยรู้เรื่องอะไรกันเลยอ่ะ กูอยากเสียดอกกับเป็นแม่แข่งบินยามาเรียนรู้จังท่าไปแข่งเลยพี่รอยามาเรียนรู้ตัวเองชาลีมาเข้าไปเนี่ยกูยิ่งดูข้าแข่งเงี้ยซาจิเรื่องนี้เอาสิว่างานนี้งานยังมางานเราเมาหนุ่มมาเลยงานเราอาจจะเจอคนเมาเที่ยวซาจิอะไรฮะไม่เอากูอีกแบบไอ้สิ่งเราจะใจเราหนุ่มเนี่ยเราไม่เปลี่ยนเลยยามาเรียนไม่ว่าจะเมาหรือกูเลย ใช่ไหมคุณเรียกเจสุเลยยามาเรียกเต้ต่อเจสุเราเลยยามาเรียกเบลล่าจะลาบ้างกูจะให้เป็นหาตัวให้คุณเลี้ยงดูนะยามาเรียกว่าเอเจนยาเป็นยาแต่บุญยาเลี้ยงกูเนี่ยบุญยามาเรียกเอาไว้แต่ไปเพื่ออยู่แล้วเพื่อทุกคนได้ไหม ยามาเรียกพี่เต้นเอาพี่รักกูเย่กูเลยยามาเรียกแล้วที่มาเรียกเจ้าหน้าที่ต้องก็ฟิล์มใส่เล็กเพื่อนวียามาเรียกไปที่กูอยากเอาชุดมาเมลูยามาเรียกก็ที่เก็บไปยามาเรียกคุยกับกูแล้วเนาะกูเอง
你来行不行？要不行，接住呗，就你这这。这白头金豆的高飞没白养嘛，都家里也办来了。好这个耶，我阿三来了，白头金豆的高飞没来白养嘛了，我准备了今年那路了，可没来白养尾巴，所以当时了养别多了。对了，老板们就问你妈的耶，你妈的白买那包吗？白买嘛，姑爷，今年那可以了，可没得再打，姑爷。干什么？我一把都不要我们，留多少我们的？啊，姑爷，留多少我们了？哎呦，一边没有，留下是啥留？啊？啊，姑爷，后来留没多少，你妈的叫他回来，他没那边有了，啥边有啥多少呢？哎吧，哎吧。留了刚刚多少呢？哎吧。三楼站里有去哪里拿不着？高飞刀，那怕豆啥？那怕干？三马豆在那怕没有豆了，好不呢？啥子过来？过来在写豆啦。哎妈哎妈，那怕来啥呗？高飞来刀。谁在拿说钱的啦？对面没有的，不要了，别刀包。给过来，大概都多少？啥点拿啦？是干啥女点拿啦？嗯，拿不着。是干啥女表在你那里？啊，找侬也得没来两毛不？怕你那弄到来了，家里没水过来。嗯，怕有你来的。啥子？俺们爹啊说了，昨天漂白皮龙没有。这个啥子表都留了，我留了毛侬啊，眼里蛮好的。俺那不留嘛，表贵蛮多的，俺们爹的。过来。儿子家有那么表白呢，姑爷没在乎耶。姑爷要在的，姑爷咋进哦？我他妈带儿子来不？他妈记得记得。这点这点，给这那边了。这啥酒店啊？楼下是哪家？俺们地缸里有哪家的便宜的酒店了？是什么价格便宜？都没有奶奶，都不少我们这些楼的，喏，咱不知道你。来，一人那么点来着，我们来试一下，啊？这你讲了，讲了没有？哦，怎么没弄来着？这拉面是包着来的不？因为三天要弄不了吧？爷的，真好包，皮皮哎！今天咖啡 shop 的库嘛，这边 NGO 派的是咖啡，一样的味啦。就打发你了，这一年内是他我一时时没留意，但呢，他比别人老偏看你些。他差那眼婆人来送我嘛，说奶奶要找我妹妹。他没有识得过了，妹妹的那丽莎嘞。妹妹啊嘞，打发钱嘛，给了丽莎你啊嘞。哦，他没有，留他爹那爹丽莎嘞，说人家嘛，啊，得意不行，打发说了不行。他没有地，得地月里呢，龙姑娘龙安妞。阿爸妈看阿咪老少呢啦，我变累咋啦？咋咯，皮皮？路大来嘛，咪打点算洗白嘞。姑娘今天谁来洗家嘞？婆阿爸亲你呀，兄弟你呀，路大咪老难家啦。但咪苦了老奶奶呢，做啥嘞？皮皮讲，咪不咪变奶奶呀，路大但咪老奶奶啦。那但咪哩阿哩，路大哩婆嘛，得开户飘飘身身，准备着打喂。但呢，但咪一边拿着木啦。
ဖြစ်ပေးရလေလေတမီးကိုချီးကျူးဖို့ပဲမြင်တယ်တမီးမွေးနေရဘယ်နေလဲဆိုတာမမြင်ဘူးမလားဟုတ်ဗျာဟုတ်တာဘောဒီမှာပြင်မှတ်လားလေဒီနေ့တမီးမွေးနေ sorry တော့တမီးနော် sorry sorry ရပါတယ်ဖြစ်ပေးရဖြစ်ပေးရဖြစ်ပေးလို့နေရှုပ်နေတာဆိုတော့ဖြစ်ပေးကိုတမီးအပြစ်မမြင်ပါဘူးကဲအဲ့ဒါဆိုတမီးဘာလုပ်ချင်လဲဖြစ်ပေးဘာလုပ်ပြရမလဲပြောဘာမှလည်းမလုပ်ချင်ဒီလည်းဘာမှမလုပ်ပြနေအမေကိုဖျားသွားမယ်၊မွေးနံတော့မှရေးတတ်ပေးမယ်။ပြီးရင်အိမ်ပြန်မယ်၊ညကျရင်ဖေဖေကိုကတော့မယ်။ဒါသမီးရဲ့ဘတ်ဒေးပလန်ပဲ။ဟုတ်တယ်။လိန်မာလိုက်တဲ့ဖေဖေသမီးလေး ਨੇ လုံကြုံရွေးတွေရှိတယ်။ရှင့်မှာဘာကြံစီရှိလဲ။အမှန်တိုင်းပြောစမ်း။ရှင့်ပြောမောင်းနေအောင်။ဟိုစိတ်ကိုညင်နေတာ။အသက်ကိုပုံမှန်ချိုးပြပြလေးပြန်ထုတ်။ရှင့်ဘာလာပြောနေရလဲ။ဟိုဒါမျိုးကဖြစ်တတ်ပါတယ်ဗျာ။ဟိုခင်ဗျားအရင်အဖော်တွေပါမပေါဘူးလား။အာဟုတ်ပါတယ်ဗျာ။စိတ်မနှံ့တဲ့လူတယောက်တည်းလွတ်ရတယ်လို့။ဘာ?ရှင့်ဘာစကားပြောရလဲ။ကျမဘာဖြစ်လို့စိတ်မနှံ့ရမှာလဲ။အမှန်တိုင်းပြောစမ်း။ကျမတော့ဘာလိုက်လို့လဲ။ပြော။ဘာမလို့ပါဘူး။ခင်ဗျားတော့လည်းလိုက်တာမဟုတ်ဘူး။ဒီနေ့ကျွန်တော်မွေးနေမလို့ခင်ဗျားမလာဘူးကုသလို့။ရှင့်မွေးနေ။ဟုတ်တယ်။1989နဲ့1988ရဲ့ည9:15ကြာသာပရိသတ်မွေးရ။ကျမလည်း1989ဩဂတ်လ18ရက်ကြာတာပြီးနေည9:15မှာမွေးတာတော့ပြောရလိုက်ပြောကျွန်တော်လည်းပြောရလိုက်ပြောသိကြပါပြီဒီမှာရှင်ကျမအယူလုံးမဆက်ဆံနဲ့နော်ယူနေတာရှင်ကိုမနေ့ပြောစရာရှိလို့ပြောစရာရှိလို့ပြောလေလေကိုကြီးစိတ်မဆုံးနဲ့နော်ဘာပြောမှာပြောပါညီမလေးနဲ့ကိုလေးနဲ့ချစ်သူတွေဖြစ်နေကြပြီကိုကြီးရဲ့ဘလို့ဘလို့အိုးညီမလေးနဲ့ညီလေးနဲ့ဟုတ်တယ်လေကိုရဲ့ဟိုကိုကြီးမကြိုက်ဘူးဆိုတဲ့စကားကိုပဲညီမလေးထပ်ပြောပြရစေညီမလေးတော့မောင်နှမအရင်နေမဟုတ်တော့အဲ့ထပ်ပေါ်ရဲ့တန်ရုံးစင်ဖြစ်နေကြပြီ
ကိုကြီးစီထဲမှာနောက်တော့တော့တကယ်မှန်မှန်ရင်းရတတ်မိတာဒီလေးရောဟုတ်ရှိတယ်ကိုကိုလေးကိုလေးဟုတ်ကဲ့ကိုနေစာကြည့်ကြကိုရုပ်ဖွင့်ပြောလိုက်ပြီမဘယ်လိုပြောရမလဲမသိတော့ဘူးလေငါမင်းတို့နှစ်ယောက်ပေါ်မှာဘယ်လောက်ချစ်လဲဆိုတော့မသိငါစကားတွေအများကြီးမပြောတတ်ဘူးကွာမိညီမလေးပေါ်မှာသစ္စာရှိသူစတိကမလို့ပါလေ။ဟုတ်ကဲ့ပါကွ။ညီလေးတက်ကူတက်ဖို့အတွက်ညီမလေးကအများကြီးအနစ်နာခံစားရစွာ။ဒီရင်းမှာ tambah dia belum bau. Mati ni lain jauh phet toa. Oh, mien ale kwa, lu lu tambah na bo. Tu jauh phet toa so, tu tambah ma bo kwa mien. Ah, di bo. Ha, mien ale kan mati lu phet de usa kwa. Oh, mien ale kwa, kan mati usu me, de phet ta jauh, de phet ta ni na wa so. De phet ta, de phet ta lu tambah ma bo. Dai me tambah mo, tambah li dia, ma ni. Cuma mama lu le. โอ้บามาแล้วสุดอินเตอร์เนชั่นแนลนี้อ่ะสุดนี่ตะเผ็ดตาจังตะเผ็ดตาเนี่ยน่ะว่าเลยสุดไอ้ตะเผ็ดตาอ่ะดิสายตะไซมาตะคู่ไล่จุยไปต้อมมาเลยโอเคป่ะโอ้มิชิผิดปุ๋ยยินเสร็จส่งญาละเว้ยถูกตาเว้ยอะคู่ไอ้กันกูไล่แค่ป่ะโอ้ไอ้เราไม่คิดแต่ว่าเนี่ยดีกว่าจ่าจี้อ่ะโอ้โอ้มีอ่ะกว่าอ่ะขอหลัวขอเนี่ยอ่ะอ้านาตอนเนี่ยไล่ขึ้นมั้ยเนาะต่อๆอ่ะดูอ่ะเนี่ยอ่ะนี่อย่างนี้ทุ้งเลยอ่ะดิเมน้าล่ะตีนยောက်ลาพี่เนี่ยสุดပြောတာဟိုအဲ့ရိုးရတကယ်ရှားတာပဲငပိုးကြီးကြာနာအေးငါကြောက်ပြီဟူပါငပိုးဟဲ့ဟုတ်ပါဘူးကညကဘာကြောက်လဲ sorry ကိုမှားဟောလဲလူရှင်တော့ကြာနေတာပဲအေးအဲ့လိုလုပ်သားမှာမလေးဟုတ်တယ်နော်ကိုနေမင်းထွန်းတို့ကိုတီကိုနဲ့ခင်ဗျာဟုတ်တယ်နောက်သူတိတိကိုပြောအောင်ပါကြည့်ရတာအသက်သိမ့်မပါဘူးထင်တယ်နေမင်းလိုပဲခေါ်ပါအော်ဟုတ်တာပဲတန်တာလေဟိုဒီလောက်လူရင်းကြီးပဲဖြစ်နေပြီโอ้ยินนี่เว้ยขอซะมาဟုတ်တယ်ปุ่มมันเลยเว้ยพ่นชาเลยတော့ตะมี้เอ๊ะแกบามิชวยจูเยงาตะโบปอกป่ะดิโอ้อ๋อซอยซอยเมโลนี่เมโหอ่ะลิตันนารุวีซินี่กัดไปทาแกแล้วติล่ะไอ้ซาชิก็คงซะไล่เนาะเออเส้นมาเส้นมามาเส้นมาปูแน่เนาะดีกว่าลิเนี่ยเมียพังงองเนี่ยเด้อว่ะเมียเปียวเลยเนี่ยมาหลอกซะมาโอ้ฮะเป็นโอ้น้องมาชิ้นป่ะเมียโห2ปัดติชิ้นป่ะเข้าไปล่ะแกหมองลิชิ้นมั้ยอ๋อย่าท้าแกบ่าโหจนอ๋อบ่บ่โหงาชิ้นไล่ไปท้าแกได้ๆๆโอเคละเอ้าสุยงั้นรอบถัดไปตันนารู้อแหล่เนาะแกตันนาตั้วรอมาป้องจัดไล่เนาะโอเคจัดไล่ตาทีละทีแกก็ทีละทีตั้วมาเนาะโอเคบ๊ายบายปายมีนายมีกวยเอาเตะบีกว่าဘာသာပြတာဘာသာပြမလဲကွာတန်နာအကြောင်းငါသိတယ်သူ့အဖေကဘောစီကွာအကြီးပဲမင်းတန်နာနဲ့မှယူရတော့လေမင်းဘောကအေးစေးဖြစ်ပြီရောက်သေးဒီကောင်ပြောတာဟုတ်တယ်ချမ်းသာရလို့ယူမှငါဘောကချမ်းသာမှာစာကြည့်လဲဆိုငါချမ်းသာမှာဟုတ်Yay!
ဲ့ဒီမြားလေးမှာထိုင်ရမယ်နော်။ဟာဒီမှာတော့မထိုင်ပါနဲ့တခုသွားစားမယ်လေဘိုက်လဲစားနေပြီဟဲ့။ဩဟုတ်သားပဲဒီဘောကမင်းကလည်းဒီမြားရုံမထိုင်ပါနဲ့။ဒီဆိုင်မှာထိုင်မော်လေးပါလေးစားစကားလေးပါလေးပြော။ဩမင်းကလည်းတဘောမပေါက်ဘူးတဘောမပေါက်ဘူး။ဟိုဒီမြားဘာဖြစ်နေလဲ။ဟိုကဇက်စကြောတွေတက်နေလို့ဟာ။ဇက်စကြောတက်တာလည်းမတူတော့လေဖြတ်နေ။ဩနေပြောပါပဲ။ဖဲပါလေးဖဲပါလေးဟဲ့။ဒီနေရာလေးကိုယူရတာဒီနေရာအေးလေအေးရစကားပြောလို့လဲကောင်းနေအဲ့ဒါကြောင့်မယူရတာဟဲ့ဟောတနာဟိုတနာဘာစားမလဲမသိဘူးငါနဲ့မိစေတွေတောက်ပါပြီလीနော်ဟာမိစေပါလိုက်ရမှာလားဩဟမ်ဟာဟောပောက်ပြီပောက်ပြီဟိုတနာဘာကြိုက်လဲဆိုတာလीမိစေပဲသိတာလိုက်မယ်လိုက်မယ်အေးအဲ့ဒါပြောတာဗောဟဲ့ညက်ညက်လုံးကဘာဖြစ်လာဩငါလည်းမြက်ကြောတက်သွားလို့ဟာလာကူကူပြောတော့မတော့မယ်ဟေးဟုတ်သိတော့မယူတာဒါတက်တက်ရှောင်သွားတဲ့တဘောပဲဟုတ်လို့ဒီမဲ့မတိကြအောင်စောင့်နေပါဘူးဟာတိနေအောင်အဲ့ဒါချက်တယ်ဘုရားဘာညာတာပတိနေလက်ကင်တော့ချက်ပါစက်ထပ်ကိုင်းစားလေးချီဆန်ချောက်တဲ့စစ်စစ်ပေါင်းလေးတွေကဒူးသာမှုတွေပေးဘာလို့လဲဘာကိုညီကြရအောင်ကျမကလေမောင်းနေနဲ့ထိုးရသွားတာဘာဖြစ်တော့မှလည်းမသိဘူးကျမလည်းမလုပ်တတ်ဘူးကြည့်တယ်ကြည့်ပေးပါလားရှင်ဟုတ်ကဲ့ကျွန်တော်ကြည့်ပေးတယ်ကျေးဇူးပါပဲကွယ်ကျမလည်းပြင်ပို့ပေးပါဟုတ်ရရပါတယ်မဟုတ်ကားထဲမှာတူးပေါက်လေးပဲမပါဘူးလားပါမယ်လို့ထင်တာပဲအဲ့တော့ကြည့်လိုက်မယ်နော်အော်ဟုတ်ဟုတ်哎寶寶你老家老先老家老哎呀我不在一路啪啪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 啪ကျွန်တော်ပြန်ပဆိုင်ပါကျေးဇူးတင်ပါတယ်ရှင်ဟောရှင်ကိုဟောဘာသူများလက်မဲ့လဲခမရောမင်းတို့နှစ်ယောက်ကတိနေကြတာတိယုံနေဘဲကမလဲကွာသူလက်ကနေတိုက်ဆိုင်မှာတော်တော်အံ့ဩကောင်းဘာပဲဖြစ်ဖြစ်ပါကျမရဲ့ပဆိုင်ကိုအခုလိုပြန်ယူပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟာကျေးဇူးတင်နေစားလို့တင်လို့မရဘူးခန်းခန်းနာနာမုတ်တွေပါကြီးကျွေးမှတင်ရမှာရပါတယ်ရှင်ကျမအေးလိုက်တိုက်ပါမယ်ကောက်ပါဖြစ်တယ်ကျမကလေဟိုမောင်းနေရတဲ့ချက်ချင်းထိုးရသွားတာဘာဖြစ်သွားမှလည်းမသိဘူးအဲ့ကူညီလက်ဆက်နဲ့ဆက်ကူညီပေးပါလားလုပ်ပေးလိုက်ဆက်မဒီကောင်ကဟိုဆက်ဆက်ဒီဆက်ဆက်နဲ့အကုန်ရတယ်ပြင်ပေးလိုက်ဆက်မကူညီပေးပါကူညီလက်ဆက်လာကျွန်တော်တော့ပြန်ပြရလက်တော့ဆိုကျွန်တော်ညီမလေးကရက်ကွက်ထဲမှာထုတ်ရအောင်ကျွန်တော်ညီကတော့ဒီတက်ကူတက်ကိုမေကိုပြောရအောင်ဆိုငါကဖြစ်ပြီးတဲ့ဆောင်းသားစုကိုစွန်သွားတော့ဒီသွေးသားမတော်ဆက်တဲ့ညီနဲ့ညီမကိုဆူဆောင်ရအောင်ပေါ့ဟာအဲ့လိုသွေးသားမတော်ဆက်တာကမုံကရုံမောက်ဘူးသူအဆင်မပြေဘူးအမှန်တရားတော့အမှန်တရားတိုင်းရှိပြီးတော့အဲ့ဒီကိစ္စကိုအခုကျွန်တော်ညင်းဘာဖြစ်ဖြစ်ကိုမြတ်ကိုတော့ကျမလေးစားတယ်ကျမကအမေမရှိတော့ဘူးအဖေပဲရှိတော့တာအဖေကစီးပွားရေးလုပ်ငန်းရှင်တည်းကလေးဒါပေမဲ့အဖေနဲ့ကျမအမဲတူတူမနေဘူးပါဘူးကျမကတငယ်ချင်းတွေနဲ့စင်ကာပူမှာလုပ်ငန်းတစ်ခုလုပ်ထားတယ်ပြီးတော့လူမှုကူညီရေးလုပ်တယ်လှုပ်တယ်လေအဲ့ဒါဆိုရင်မန်တွေဖုံးဝင်တဲ့ကညီမပြီမှာအနေနဲ့ရတယ်ကိုမြတ်ကလည်းမေဖုံးတို့နှစ်ယောက်တယောက်ကိုတယောက်ရင်းနှီးသွားကြရပဲမေဖုံးရဲ့နာမည်ကိုပြည့်စုံရှေးခုံးနေမှာ ਨੇ မေဖုံးလို့ခေါ်တာဟုတ်ကဲ့ဟိုကျွန်တော်နာမည်ကြားလို့ရှင်လဲကိုဖြုတ်ပြီးတော့
ผมอยากกูเลยขอเข้าเลยเข้าเลยกูหลุดป่วยเลยสิတော့เย็นๆนี้ๆเก่งๆเพิ่นผิดตัวแล้วเข้าไปอีเข้าไปโหมาซ่าจ๋าเลยถ้ามาจ๋าเลยอ่ะตอบๆพี่ตอบๆโหไอ้เปลี่ยนนอกจ๋านี่มาสุดตอบๆตลอดปี่สงมาบ่าวพี่ ရှောက်ယုံနေတယ်ငါဘာသူနဲ့မတွေ့ဘူးကိုလေးမပေါ့ရင်မပေါ့ဘူးမဟုတ်ရင်မချဘူးတဲ့အဲ့ဒီချောင်းတော့ကြားတယ်ကြားတာမဟုတ်တော့ဘူးထင်တော့ပဲမပြောပဲနေနေတာအခုရှင်းကလည်းလိုက်တယ်တော်ဝင်းကိုလည်းတော့တွေးတယ်လို့လာပြောတာစာရင်နင်ကအုံနောက်ချောင်မလုံးနဲ့ဟာအဲ့ဒီမှာဆောင်ဝဲရှိသေးတယ်နင်ကတော့တော့နောက်ချက်ပေးတာပဲ ဘာဖြစ်လို့လဲ။ကိုယ်ကိုယ်ညစ်ပကာ။ကုသအမျိုးတစ်ချောင်းလျှောက်နေတယ်မင်းလေး။တေချာလို့ရညီမလေး။တေချာတယ်။အခုကတော့ဝေးကိုယ်ရတဲ့မလာတော့။ညီမလေးအားချားနေရချားပဲ။ဘေးလူကအတွင်းလူမဟုတ်ညီမလေး။ เมย์คุณฮึดาคุณเหยียบคุยนะอ้าวเจ้าเลยเดี๋ยวเนี่ยดูเลยป่ะชิสก้าเปล่าล่ะยินไหลนี่มีเนี่ยจม้าเนี่ยฉิดตูดูบ้าบ่รู้ชินาลีเนี่ยฮะล่ะนี่มีเนี่ยจม้าเนี่ยฉิดตูดูยังฉิดจาฉิดตูดูชิมิล่ะเปล่าเมย์ก็ต้องไล่คุณก็เปล่าเนี่ยเมย์ก็ไล่ไล่แกคุณเนี่ยไล่ มาตัวไปกูตัวดีกว่ามาเลยโอ้เลยสึกกระดาษผิดตัวล่ะวะกูมึงอะไรสอสาจิโอสึกกระดาษแกมึงไม่รู้กูไม่รู้สาจิโอนี่ดิแกฉิดอ่ะวะกูตะแกฉิดเลยสอสาจิอ่ะเนี่ยวะ ชีวิตดาวมาใหม่กูนี่เล่นมาตัวมาแล้วกูนี่เล่นเลยตายอ่ะมิโลกูหลุดขึ้นตัวมากูเนี่ยแม่อ่ะกูหลุดตายอ่ะในเฉยสาจีเดียวกูหลุดขึ้นมึงสิงห์อ่ะมึง
Mereka tu tak tahu tak naik muka. Tu buat aku lalu sedih juga. Ni nak kengah tu. Mereka tahu. Cina mau, cina tiba ibu. Kau cina aku nak bawa. Cina tamat mau ibu. Cina aku nak bawa no. Ni aku nak bawa. Tak jauh ni. Ni kata orang kau siapa? ไม่กี่วันไม่ดีว่าเดี๋ยวมาที่กี่สาวกันยังมาเลี้ยวแกมาเปลี่ยวหรอสิ่งที่เราไม่เราไม่รู้มันชื่อเสียงหรอกเนาะงานนี้เรื่องเดียวก็ ใช่ฮะบาลูมันไม่ใช่โอเคโอ้บีก็เลยไปกับมาสองเลยจะแต่งงานดีกว่าน้องหลานเลยมาหรอคุ้มเชื่อหรือเปล่าถ้าสมมติเราไม่ใช่เอ็มมาที่ดังทางสองนี้อะบ่ไม่ต้องมาคุยดีไปอย่างไรจะว่าอะไรมาคุยน้ำมันหรือเปล่าทำอะไรจะน้องพี่เนี่ยจะว่าจะเอาอะไรสั่งดีไม่ก็เลยจะเอากูยืมลูกจิ้มมือสุดเลยมาหน้ามือละอ๋อเออลูกมือบ่จะเก็บมือละไม่ก็ยืนนี่ทบไปไหมลีกูไปสิว่าเราตัวลูกจีบ่ะ ไม่พูดว่าบาปิโลเอล่าอุนอจ้าวกันไปจนเราเส้นทางไปเนี่ยดูเรื่องทุกข์ยาวนี่เราคุณยี่ปีละไม่พูดไงบุญยาบ่าวตนาบ่าปีโรคุณยาโกคุณลุยยัดดีเนี่ยเราไม่พูดมาจีเอลุไม่พูดเบี้ยวตลอดเลยจนเราดูข่าวยาวดีว่าไม่พูดว่าจนเราบ่าวบาปิโลไม่จีเอล่ะไม่พูดว่าบ่มาเมงเลี้ยวสวยแม่ในงานยามาหนีมีอารมณ์กุมเหม็นเลยไม่เบี้ยวตัดเลย กูไม่กูแต่ยังเซ็นชีลูจะโดนเนี่ยเหรอบัวยังหัวไปไม่เห็นนี่เลยสิว่าอาจารย์ถามว่าเช็ดอะไรดูดีเดียวหรอวะเดี๋ยวรอดูได้อะไรนะจุดทุกอย่างใช่เดี๋ยวเดี๋ยวผมมาเสร็จเดี๋ยวผมยังใจอีกรอบนี้ผม ก็เลยเราเล่าเรื่องเด็กยิ่งใหญ่ยิ่งใหญ่ไปเอ้ยเราพัฒนาจากการเรียนนี่เปล่าเราแข่งเลยจ้ะเพราะอยากเล่าเรื่องแม่สุดละก็เลยเราเหนียวเปล่าเนี่ยใช่จะทำมาจากวันไหนก็เลยเพราะว่าแกจะเลือกชิ้นนี้ไปทารุณีมาบ่เพราะอยากเป็นยาตาเจ้าด้วยแต่เนี่ยสารุชิมาบ่ก็เลย ที่มีด้าจุมาไม่ได้แข่งลูกพี่ลาลูกว่าก้าเช่นอะไรมีด้าจุมาไม่ได้แข่งลูกพี่ลาไม่สนอ๋อคอนสแตนซ์อูซี่เบียวการ์ดซีเนรันนี่ยังไม่กว่ากุลีอะไรรู้มาเปล่าเนี่ยกุลีไม่เนี่ยกูอยู่แบบมีด้าเสียดนาอยู่เราไม่สกับบ้านเนี่ยกุลีปัญญาจะจีเจียวพี่โบ้จ้ะไม่เนี่ยกูอยู่ ตั้งแต่เราเป็นผู้พิโรกูอยู่พิสูจน์พิโรทางไปแค่ไหนเลยง่ายกันจะมาว่าพิโรหรอวะไม่เนี่ยกูอยู่ง่ายพิโรหรอไม่บอกอ่ะเข้ามาเรื่องว่าเราอย่างไรวะที่นี่สมบูรณ์ไปไหมมันเป็นสมบูรณ์จริงๆตรงไหนวะกูเลยเจ้าชิมูชัวซาจิทำไมเป็นแบบนี้เนาะก็ไม่โอเจมี่ดีเจดีเจมี่โอเจมาเราเจมาร์ทเราโกงเราจู้อะมา โยดามุกงเนี่ยเราพี่เราสีดนาดีลุยดามุเราตะคู่โยโยตาตาเนี่ยสีดนาป่าวเราเล่าไม่สิ่งนี้เอรีเอจูจิซูมองในเมืองเปียกมีการซ่าโอเคไหมกูมองในเมืองบ้าเจ้าอันเกี่ยวกับลูกค้าเลยสิโรมองในเมืองทุ่งเอกุยยาสิโรพัจจิเกะขามามองในเมืองทุ่งอ่ะ
ဘဝကိုခက်ခက်ခဲခဲဖြတ်တန်းနေရတယ်။အဲ့ဒီအခက်ခဲတွေကိုကြုံလွားပြီးတော့အင်ဂျင်နီယာဘွယ်ကိုရအောင်ယူခဲ့တယ်။ဒါကိုဂုံပြူတဲ့အနေနဲ့အငယ်အလုပ်ခံတာ။ဟုတ်ပါတယ်။ဟိုကျွန်တော်ဘဝအရင်ကခက်ခဲကြမ်းတက်နေပါလေ။အငယ်ကျွန်တော်အခုလိုလှုပ်ခတ်တဲ့အတွက်အရင်ကျေးဇူးတင်ပါတယ်။အငယ်ကျေးဇူးတင်တယ်ဆိုလို့ရှိရင်အလုပ်ပေါ်မှာရိုးသားပြီးတစားရှိဟုတ်ကဲ့ဟုတ်ကဲ့ပါခင်ကျွန်တော်စူးစမ်းပါမယ်ဖေဖေအော်ဟေးတမိလာအော်အဲ့ဒါရောက်နေတာဟုတ်ဖေဖေတမိအပြင်ရပဲစောင့်နေမယ်နော်ရပါတယ်တမိရဲ့လမ်းအထိုင်မှာတမိနဲ့မိတ်ဆက်ပေးအောင်မယ်ဒါအဲ့ဒါမဟုတ်ပါဘူးသူ့နာမည်ကမောင်နေမင်းထွန်းနဲ့အင်ဂျင်နီယာပွဲရတယောက်ပဲဟိုဖေဖေကံပြီးမှလောက်ခံတာလေမောင်နေမင်းထွန်းဒါအငယ်တူတီတော်တမီမိဖုံးဝင့်တယ်ပြီးစင်ကာပူမှာတငယ်ချင်းနေတဲ့ကံမလေးတခုဖွင့်လာတယ်ပြီးတော့အန်ဂျီကိုလုပ်ငန်းလေးကိုလုပ်တွေ့ရဝမ်းသာပါဘူးဟုတ်ကဲ့ပါအော်မောင်နေမင်းတော့ခဏတော့ပြီးတော့မှအငယ်ကံမလေးနဲ့ပတ်သက်တာရှင်းပြပေးမယ်အော်ဟုတ်ကဲ့ပါခင်ဟိုအဲ့ဆိုကျွန်တော်အပြင်မှာစောင့်နေလိုက်ပါအော်ရပါတယ်ရှင်ရပါတယ်ကျမကဖေဖေနဲ့စကားနည်းနည်းပြောပြီးပြန်မှာပါအော်တမီးကဘာပြောစရာရှိလို့လဲသမီးတို့တငယ်ချင်းတွေစင်ကာပူမှာကွန်မတီကွဲတစ်ခုထပ်ဖွင့်ချင်လို့ကောင်းတော့ဗောသမီးရဲ့သမီးရဲ့ဘယ်လိုစိတ်ကူးရှိနေလို့လဲကိုရီးယားကော့စမက်တစ်တွေကိုကိုစလဲယူပြီးဖြန့်ချင်လို့ဖေဖေရဲ့ကောင်းတယ်သမီးရဲ့ကိုကဟိုစိတ်ုံထောင်ပြီးလောက်တာမဟုတ်ဘူးဆိုတော့လေကိုကွန်ပစ္စည်းကိုဟိုကြိုက်တယ်လို့ကစားလို့ရတယ်နောက်ပြီးတော့ဒီကိုရီးယားမိတ်ဆိုတော့ဒါတို့ကဒီအာရှအသားရေပဲလေတို့ထုတ်တဲ့ကော့စမက်တစ်တွေကဒီဖေတို့အာရှအသားတွေအတွက်တော့တင့်တော်မဲ့cosmetic အဲ့တော့သမီးအဆင်ပြေလိမ့်မယ်လို့မိထင်တယ်ဟုတ်ကဲ့ပါဖေကြိုးစားပါဦးသမီးဟုတ်ကဲ့ပါဖေသမီးကြိုးစားပါမယ်အဖေကလည်းချမ်းသာသူကလည်းလက်ရှိနိုင်ငံခြားမှာလုပ်ငန်းတွေလုပ်နေပြီးတော့သူကသမီးဇာကြီးမဟုတ်ဘဲနဲ့သူနဲ့သာဆိုရင်ငါဘောတော့အခိုင်မာဆုံးရရကြာလေးတော့ကိုမျိုးကိုမျိုးတော့ခုတော့ကိုမျိုးမထိုင်ရောက်ပါပြီတော့ကြာလာလေးတော့ကိုမျိုးစလုံးကမွေးနေမွေးရဲ့မွေးလာမွေးချိန်မွေးတဲ့ကဘလုံးကိုမေဘုံတို့နှစ်ယောက်ရဲ့ဘဝကအရန်တိုက်ဆိုင်ပြီးအရန်ထူးဆန်းတယ်နော်ဟုတ်တယ်မေဘုံရဲ့လောကကြီးမှာကိုလိုလိုတူတူအများကြီးရှိနိုင်တယ်ဗျာ။ဖိုးနှစ်ယောက်လိုမျိုးပြည့်စုံမှုလိုမရှိနိုင်ဘူး။မိဖုံးပြောသလိုပဲဘဝကံပါတာဆောင်ရတယ်။အဲဒါကြောင့်မိဖုံးကဒီဖရားရဲ့နေနံမှာယခုဘဝစပြီးဘဝစတိုင်ဆုံးတွေ့နိုင်အောင်ခိုင်မြဲတဲ့တန်ရောစဉ်လေးနဲ့ပေါင်းဖက်နိုင်အောင်နှုတ်ဆူတောင်းအောင်လို့ကိုခေါ်လာတာ။မိဖုံးပြောသလိုဆူတောင်းတာ။ဟောအခုမှသတိရတယ်။ဖိုးနှစ်ယောက်တူတူအမှတ်တရတစ်ခုရှိတယ်။ပါလေကွယ်ဘုရားစားလို့ခေါ်ဟောဘုံကြီးဟဲ့ဟုတ်တယ်ဟုတ်တယ်တူတယ်တူတယ်မင်းမောင်းလဲလေကို့အယူလို့ထင်တာတူတယ်ပါတူတယ်တူတယ်မင်းဘယ်ကောင်ရောက်နေရောအန်ကေရောဖေဖေကကျမ်းမာရေးသိကောင်းတာမဟုတ်ဘူးဒီလူကိုအယံဝါသနာပါလို့သာလုပ်နေတာအခုလေလေမြေလို့တိတ်မကောင်းလို့ဆိုပြီးမြေဖုံးကိုထွက်လိုက်လို့ဟောဒီမှာဒီနေ့ကိုနေမင်းထုံးလို့ရမယ့်အလုပ်တွေကိုဖေဖေကစာရေးပေးလိုက်တယ်ဖတ်ကြည့်လိုက်ပါမမေဘောကျွန်တော်ဖုန်းဆက်ပြီးခိုင်းလိုက်လေပြီးရောလူကလေးလာတော့ပင်မနာဘောမိဘလူကိုကူညီရတာပဲပင်မနဲ့ဆိုတာမရှိပါဘူးအော်ကိုနေမင်းထုံးဖတ်ကြည့်လိုက်ပါအောင်မရှင်းတာရှင်မြေဖုံးအမေလေအကေရတာရောရှင်းပါလေကျွန်တော်မမေဘုံတခုတော့ပြောချင်ပါဘာပြောမလို့လဲပြောလေကိုနေမင်းထုံးအဲ့ကိုနေမင်းထုံးလို့ခေါ်တဲ့ကိစ္စပဲဟိုကျွန်တော်တိတ်ပြီးရောလေဟိုရင်းနှီးမှုမရှိသလိုပဲလားလူဆိုတာတယောက်နဲ့တယောက်လေးစားမှုရှိရမယ်အထူးသဖြင့်အလုတ်တွဲလုပ်နေတဲ့လူချင်းအတူတူဆိုတော့ပို့ပြီးတော့လေးစားမှုရှိရမယ်လေဒါကြောင့်မလို့လေးစားသမှုနဲ့ကိုနေမင်းထုံးလို့ခေါ်လိုက်တာပါ
ဟိုအဲ့လိုမျိုးကြီးခေါ်တော့လေကျွန်တော်စိတ်ထဲမှာတမျိုးကြီးဖြစ်နေတော့ခေါ်တော့အဓိကမကြပါဘူးကိုယ့်လိုကိုယ်တောင်းဖို့ကြည့်ဖို့ဒါအဓိကပါကဲကျွန်မလည်းလုပ်ဆရာရှိတဲ့အလုပ်လေးဆက်လုပ်လိုက်အောင်မယ်ကိုနေမင်းထွန်းလည်းဖေဖေခိုင်းထားတဲ့အလုပ်လေးတောင်းဖို့ကြည့်အောင်ဆက်လုပ်လိုက်ပါဦးကျုပ်ပိုင်းတော့စိတ်ချပါကျွန်တော်အလုပ်ပေါ်မှာတန်ဖိုးထားတယ်ကျွန်တော်အလုပ်ကိုဘယ်လောက်ကြိုးစားရလဲဆိုတာမိုက်ဖုန်းတစ်ပြေးတိလာပါအကြောအငယ်ခိုင်းတဲ့လူတွေတော်လို့လာပါနော်ကိုမေဖို့ချက်လာမေဖို့ဘယ်လိုချက်လဲမေဖို့မေးတာပဲဖြေပါချက်တယ်အရန်ချက်ပါအရန်ကိုချက်ပါတယ်ဗျဒါဆိုရင်မေဖုံးပြောတာနားထောင်မလားမေဖုံးကဘာပြောမှာမလဲကဲပါနားထောင်မလားနားမထောင်လားပဲပြောနားထောင်မယ်ပြောတယ်ဆက်ပြောကိုခုလုံနေတဲ့လူကဒီကန်းကြတော့ဘဝတော့အဆင်မပြေနိုင်အောင်ခြုံတဲ့ဆောင်ကလုံမနွေးမှာလေကိုပြောနေတယ်ကိုရဲ့ညီလေးတွေညီမလေးတွေအတွက်ကိုဘဝကိုဒီလိုဖြစ်တန်းနေလို့မရအောင်အဲ့တော့မေဖုံးခုနကပြောသလိုမေဖုံးပြောစကားနားထောင်မေဖုံးကဘာပြောမှာလဲဟမ်နားထောင်မယ်လို့ဂရီပေးပြီးသားနော်ယောက်ျားဂရီနော်ကိုကွန်စထရက်ရှင်တစ်ခုမှအလုပ်သွင်းပေးမယ်အဲ့ဒီမှာကိုရဲ့အရေးချင်းတွေကိုအပြည့်အဝအသုံးချပြီးအလုပ်ကိုစူးစမ်းပြီးတော့လုပ်ရမယ်ဒါမေဖုံးပြောချင်တဲ့စကားပဲအိုးမေဖုံးဘယ်လိုပြောကြမလဲကိုမေဖုံးကိုချစ်တဲ့စကားလုံးဝရှိုးတာလေဘာမျှော်လင့်ချက်မှမပေါ့မေဖုံးကကိုအလုပ်သွင်းပြီးကိုတခြားသူတွေပြောကြတာကိုလူတိုင်းကကိုတမိုင်းကိုကိုပဲရေးရတာဘသူမှမင်းကုန်ခံပြီးဘောပင်မမှားအောင်အဲ့လိုပြောနေတဲ့လူတွေကလည်းမပြည့်တဲ့ဦးခေါင်းခတ်တာအဲ့ဒါကိုလှက်ကြည့်နေလို့လူရပန်းနိုင်အောင်ရောက်မှာမဟုတ်ဘူးကဲပါစကားတတ်တဲ့ချစ်သူမျိုးရှုံးပေးလိုက်ပါမိဖုံးကြိုက်တယ်လို့ခင်ဗျာကဲအဲ့ဒါဆိုရင်မနက်ဖြန်မနက်10နာရီမျိုးရေက39လမ်းထက်မှာကိုမောင်ကြီးနဲ့အတူဆောက်တယ်ကိုမောင်ကြီးရောခေါ်ပြရမလားအင်းလေသူ့ကိုလည်းတနာလို့ပြီးတော့နေရာတက်မှာကိုတယောက်တည်းရောက်လာလဲဖြစ်နေမှာဆိုလို့ကောင်းပါပြီဗျာကိုဘွားတခုလုံးမြေဖုံးလက်ထက်ကိုပုံအလိုက်ကြက်တယ်လို့လည်းအေးအဲ့ဒါကိုနော်စီစဉ်ထားလိုက်လေပဲဒီပါလေအုပ်တွေချဖို့လည်းလို့ကာရက်စလက်လောင်းခိုင်းလိုက်အချိန်ရတယ်ဆိုအေးအေးအဲ့ဒါဆိုတာပဲလာသမီးလာသမီးသမီးပြောတဲ့နေရာကသူတို့လားဟုတ်တယ်ဖေဖေဒါကကိုမြတ်ကိုဟိုဘက်ကကိုမောင်ကြီးတဲ့ဒါကတော့မေဖို့ရဖေဖေဥဖုံမြင်းတဲ့ဟုတ်ကဲ့တွေ့ရမှန်းသားဟေးတမီးကအငဲအလုတ်ထဲမှာသူ့လူပြောပေးတာဆိုလို့ဒါပထမအောင်ဆုံးပဲကွာမောင်ရဆောက်လုပ်ရေးလုပ်ငန်းတော်တော်ကျွမ်းကျင်တယ်လို့ပြောတယ်ဟုတ်လားကျွန်တော်ကပျံစရာလက်ထောက်အဆင့်တော့ပဲလို့ပြောတာပါတိုက်တက်တိုက်လုံးသူဥဆောင်ပြီးကောင်းကောင်းဆောက်နိုင်တယ်ဖေဖေရဲ့လှုပ်လာတဲ့နှစ်ပေါင်းလည်းမနှဲတော့ဘူးလေဟုတ်တယ်။သူကကျွန်တော်တို့ထဲမှာတော့ဆရာတစုပဲ။ဟိုဒီလုပ်ငန်းနဲ့ပတ်သက်ပြီးသူကောင်းကောင်းကြွမှာ။အင်္ဂါအလုပ်ထဲမှာအလုပ်ခန့်တာပြဿနာမရှိပါဘူး။ဒါနဲ့မောင်ရအတန်းပညာဘယ်လောက်ထိသင်ခဲ့ဘူးလဲ။ဟိုကျွန်တော်၅ရက်ထိပဲနေဘူးပါလေ။လာမောင်နေမလို့လား။ဟမ်။နေတော့မောင်နေမလို့နဲ့သိကြတာလား။โอ้โหดีลูกบ่ครับเนี่ยโหเนี่ยอินเจเนียร์นี่โหเราไต่ส่องเนี่ย3-4กะเราไม่รู้อ่ะอินเจเนียร์นี่เราไม่ติดหรอกอ๋อมองนี่ไม่ต้องบากิซ่าชื่อเลยเปียวเลยอ๋อโอเคโหถ้าตากิซ่าก็ไซด์เดียวไปอ่ะมั้ยมีแน่มีซีมาโหดีนี่อมีปู่อ่ะมาครับเอ้อล่ะဆိုလို့ရှင်ဒီနေ့ปู่เนี่ยเอาซีซั่นไปไล่တယ်နောက်ပြီးတော့သူတို့เนี่ยโหตากิซ่าไซด์เดียวขอออกไล่ပြီးရင်ไอ้ตากิซ่าไซด์เดียวมาသူတို့လုတ်ခတ်ไปละအဲ့တော့မောင်မြတ်ကူတို့อ่ะตากิเดียไซต์ထဲမှာလုတ်ဝင်လိုက်ဟုတ်ကဲ့နောက်တစ်မိအခုလောလောဆယ်တော့ဘေးအခုလိုပဲလုတ်လိုက်မယ်ပြီးတော့မှနောက်တစ်မျိုးစီစဉ်ကြတာရပါတယ်ဖေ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 အစဉ်ပြေသလိုပဲစီစဉ်လိုက်ပါတမီးလူတွေရဲ့ယူသားမှုတော့တမီးတောင်းဝန်ယူပါတယ်လူတယောက်ယူသားတယ်မယူသားဘူးဆိုတာအကဲခတ်တာလွယ်ပဲဒါပေမဲ့အဲယူသားတဲ့ဂုံတစ်ခုတည်းနဲ့လုပ်ငန်းတစ်ခုကိုဥဆောင်မှုဆိုတာလွယ်တာမဟုတ်ဘူးတမီးရဲ့တကယ်အလုပ်စ조사တဲ့လူဖေဖေတို့ကမျက်ကွယ်ပြုမထားပါဘူးအဲ့တော့မောင်မြတ်ကိုအနေနဲ့အလုပ်ပေါ်မှာတက်စာရှိပါလို့အဲ့လိုပြောချင်တာစိတ်ချပါနဲ့ကျွန်တော်ကြောင့်မေဖို့မျက်နှာမပြည့်စရာပါမောင်နေမေတော့
သူတို့တာဂီတာဆိုင်တွေခေါ်သွားလိုက်တယ်ဟုတ်ပါဘူးသူကခဏနေခဲ့အောင်နော်နောက်တနေ့လောက်နေလို့ရှိရင်ပြီးစီကံသွားစေချင်ပါတယ်นี่อ่ะนะเราไม่ติดหรอกนะถ้าจนอกูบอกว่ากูกูจนอ่ะเนี่ยย่าไปกว่าบ้าไปกว่ากูจาจีติจนอกูบอกเนี่ยไอ้กิซาเมบ้าไม่กูนะบ้าไปแล้วเนาะทุกอย่างကိုဝင်ရှိနေပါလားဟုတ်တယ်နေခင်းကလေပြုတ်ပြီးအန်လာနဲ့စိတ်ကန့်သွားပြကြည်တာကိုဝင်ကသုံးလကျော်နေပြီတဲ့ဟာပြဿနာဘာပြဿနာဖြစ်နေလို့လဲဟိုကိုရလည်းတည်ပြီးသားကိုလေးရလည်းအလုံးရပြီအိမ်မှာမင်္ဂလာဆွေးကြွေးလိုက်ရင်ပြီးသွားပြီလေအဲ့ဒါဟုတ်တယ်ဆင်းရဲနေရလဲ။အော်။ဒီလိုစားကြည်ကိုလေးပြောပြမယ်။ကိုလေးကနံပါတ်ကြီးကွန်ဆာချင်အင်ဂျင်နီယာ။ဟုတ်ကုလိုမင်္ဂလာဆုံးကြည့်မယ်ဆိုရင်ဘယ်တက်တော့ပါမယ်။ပြီးတော့ကိုလေးရဲ့ဇာကြီးကိုခန်းခန်းနားနားမင်္ဂလာဆောင်ပေးချင်တာ။ဦးအဲ့ဆိုဇာကြီးတို့ကပြောတော့မင်္ဂလာဆောင်ရမှာလဲ။ဘိုက်ကပဲ3လကျော်နေပြီလေ။အော်။အများဆုံး1လပဲဆောင်စားကြည်။ကိုလေးတထည့်ကိုကူညီတောင်းမယ်။ဟိုမင်္ဂလာဆောင်ကိစ္စကိုကိုလေးကြည့်စီ။အဲဇာကြီးသားကျမ်းမာယူယူဆိုင်ရော။အော်ဟိုတခုပြောထားအောင်မယ်။ဟင်ဘာပြောလို့လဲပြောလေ။ဒီကိစ္စကိုကိုကြီးသိစီလား။ဟိုကိုကြီးအောင်ပြီးဝမ်းသာပါ။မင်္ဂလာဆောင်နေ့ကြ။အာကောင်းနေကောင်းနေ။မင်္ဂလာဆောင်တဲ့ရက်မှာကိုကြီးရုတ်တရက်အံ့ဩဝါးကိုပြောရမယ်။ကိုလေးမင်္ဂလာဆောင်ရက်ကိုတွေးပြီးပြောနေတယ်တည်လား Hey guys sale cheese and chocolate sissy don't need it got to the movie pay me cause you like go my own way oh mama bae ဟုတ်နေမတော့အငယ်တို့ဆွဲထားတဲ့ပလန်အတွက်လိုအပ်တာကိုုံစီစဉ်လိုက်ပါဟုတ်ကဲ့ပါခင်ဗျအဲ့ပလန်အတွက်ကျွန်တော်အားလုံးပြည့်စုံထားပြီပါမောင်နေမင်းထွန်းကအငယ်ထင်ထားတာတွေပို့ပြီးတော့အရင်ရှင်းချင်တဲ့လူတစ်ယောက်ပါတစ်ချိန်မှာအငယ်လိုနေရာမျိုးရောက်လာနိုင်တဲ့လူတစ်ယောက်အကျိုးစားဟုတ်ကဲ့ပါခင်စိတ်ချပါကျွန်တော်စွမ်းကိုကြိုးစားပါအဲ့ကောဆိုအေးမောင်မေကိုဖမ်းရအောင်ဒီလိုကွာစိုက်တဲ့ကမန်နေဂျာကြီးတာဝန်လေးဆီကနေပြောမောင်ရဲ့သတင်းကြားလို့အဲ့ကောခေါ်လိုက်တာဟုတ်ဘာကြောင်းလဲ
Sorry, sorry. Angin sekarang sudah lama balik. Mau ye kau tarik ni ba? Kalau ba, angin cakap itu ada pungsan ni kau ni mau ye amian ni tu, tu ada tempiah lah. Angin tu boleh jadi orang, eh dah lama dah ba. Customer ni cakap itu. Mau ye lo, dekai ini cincin dia lebih dia ba. Oh, jono amian tu jangan bela tu bola ba. Angin cuci dia lebih dia ba. เสียงมองเจ้าเลี้ยงเมียตัวเสียงโน้มีดีมาเมาเนี่ยมาจีมาตุยแต่บุตรเดียวเจ้าโน้มีดีมาเลยเลี้ยงเนี่ยมาจีมาตุยแต่บุตรเดียวเมียโน้มีดีมาเลยตุยอตัวชีจะดาวจีบตัวมาตุยแต่บุตรเดียวกูมองเมียกูใส่เท่ามาดาวปีจีโรมาเมาเนี่ยสิเช่นบุตรเดียวดีกว่าบุตรตัวเห็นเลยกูแต่เขาโดนเมียดีเลย เฮ้ยมาบ้าเฮ้ยมาบ้าอู้อะไรมึงรู้เลยมาเยอะอู้ที่สาวดูวิสัยทัศน์เนี่ยพี่ว่าอะไรกำลังนิสัยพี่เอาหมู่อะไรส่งเบียร์อะไรด่ะอู้มาวันนี้ไม่ท้องอะไรส่งเบียร์เช็คมาบ้าเนาะเฮ้ยไงมาบ้าอีตัวชู้เจียนยันเนี่ยอู้เลยมาเมียกูเชียร์อยู่ว่ะอ๋อตัวเราเป็นเซน่าไอ้บีโร่นับเลยจ้าตัวเบียร์มานับเลยมึงว่าเมียกูเลี้ยวอยู่ว่ะมา ใส่เรียกกูเดี๋ยวมีคนละบาร์เรกูมีแต่สิมาเกี่ยงสุดแล้วดิวตัวเบี้ยวเราไม่เชื่อลูกอาเกอูทัชเชนเบียดมาที่รู้ว่าเกอูลงงานเสร็จเราไม่มีอะไรยังกูมีอุดมเนี่ยมาแบบมีกูดีกว่าพี่ว่าเราลูกจ้าเราไม่รู้ว่าแบบมีสิ่งอะไรจ้าโอ้จนเราเบี้ยวเราที่ยังกูมีอะไรนี่ตัวเองมาพี่เด้อตอนเรียนรู้ตอนกูรู้มีอะไรกูรู้มาเนี่ยกูว่าพี่ว่าแต่โมเนี่ยยังสิมาเกี่ยงเราตีเนี่ยเราพี่มีอะไร ฮะกูได้ดีอะไรกูตีกองเลยจ้าเนี่ยมองในมือเราแล้วกองในที่เป็นอะไรมีอะไรสูงสุดถ้ามีอะไรสูงกองในกูว่าไม่สิ่งนี้โอเคป่ะเอ้ยพี่เราเอ็มยี่กว่าก็อีสาวดีวันนั้นเองกูมองที่พี่นะตัวพี่อะไรแต่เดี๋ยวอันนี้เราจะโจชี้เจสุลูเชนตัวพอนัสมองโอเคป่ะมองเมียกูว่าเราตะเกียบกูมีได้ที่รู้เดียว เจ้าก็มีอะไรแฟมิลี่เลยฟาดแล้วเวลาสุดเลยเจ้าเราโปรเจกต์เจ้าเราเลิกกันดีไหมเพื่อช่วยเราจะได้มาสุดเลยแต่ก็จะเจ้าไม่ใช่มีกว่าดีกว่าเลยเจ้าเราเว้นทางพี่ไปเออดูจีเมนูเย็นนี้ยังแนวไม่เว้นเสียเจ้าเลยก็ทำให้จุกันทั้งคนเลยแต่ได้พัชชูเลยเจ้าเราเสียงพี่สุดท้าย มองในเมื่อเตรียมพิจารณาเรื่องพิเศษนี้ลุ้นที่มาเลยไฟแนนซ์ปัตเตอร์เช็คเลยที่สิ่งกูรอหรือยังไม่ใช่มาพี่ผมไม่ได้พิจารณาเลยแล้วรายได้เพื่อเงินมีอันนี้เนี่ยจะยังมีอะไรเตรียมพิจารณาเรื่องพิเศษของมันเลยโอกาสอีสิมันน่ารักอารมณ์ดีสมองบ้ามาพิจารณาไม่ใช่หรอจะมาเลยดีใจมาเลยจะมาเลยดีไปเนี่ยปัตเตอร์บิโร่บ้ามาพิจารณาไม่ใช่หรอทำไมดีเพลนิวบรอกองทุนผมเลือกสุดอะไรบรอ ที่จะมาเลยจันนอธิบรอจะกูมีอะไรต้องการเทปผมมาวะจันนอเป็นการคอนฟิร์มพิเศษสูตรเช่นซีวิทักเข้ามาไหมแล้วได้ดาวพ่อผมมีอะไรเนี่ยผมมีสูตรนี้จะใช้ไปได้เลยจันนอเป็นอะไรไม่ใช่หรอจันนอดูยาวไม่ใช่ไม่ใช่ใช่แล้วสูตรเช่นที่จะไปซีวิทักเข้ามาไหมส่งต่อไป นี่จะให้ตัวเฮียดูเว้ยมั้ยตัวเฮียดูเว้ยเฮียต้องอยู่ในความหมายวะงาเจ้ามาจะเราเฮียนัดเดียวนี่กูเลยจะมาเฮียเลยเราเข้าเดิมมาเลยฮะมาเข้าเปล่ากูอยากเลยนี่กูเลยจะยืมใส่บ้างฮะตัวกูมันงาเลยจะรู้จีเลยตัวกางกงสามาเพียงมางาพี่ตัวเราสาวใหญ่โอ้เอ็ดเดอร์เดี๋ยวมาซะจีบ่าเลยเช่นจะมาซะจีบ่าชาเล่เลยเนี่ยจะโน่นยืนได้ยังไงล่ะที่เราต้องอะไรกันสิจะโน่นอะไรเลยบางทีจะชิวเลยเจ้าดังนั้นก็สาดูดูดู
lah mah. Cepat aku เป็นอะไรนี่มาเป็นอะไรเป็นอะไรไม่เป็นอะไรไม่รู้เลยตั้งชื่อเลยสาเหตุเป็นอะไรไม่ใช่ที่เราสู้มันตายใช่ไหมโอ้ยเป็นอะไรไม่เนี่ยจำไม่ได้หมดเลยเนาะอ่ะยังไม่ได้ก็เลยไม่รู้กูพี่บ่าวชิมเปลี่ยนด้วยอะไรสู้มันตายใช่ไหมมาเลยเจอเราพี่บ่าวมีเลยไม่ไล่ไปเลยเนาะจนเราเลี้ยงกูดีอะไรเลยแล้วมันจนเราไม่ใช่เราพี่บ่าวเลย พี่รอโจดีเลยก้าวหน้าเขาอีกแล้วเขาด่าเขาเลยมาเอาสุดหรอใช่ไหมกูยังพาไปกูยังพาไปบอกยังมาที่บ้านยังมาที่ตัวอะไรบ้างแม่กูยังจะงงเนี่ยเลยตั้งมามาวีระโอ้ยยังมาที่ไม่ยังต้องยังเราโดนนี่แม่น้องกูยังมาที่กูยังเนี่ยกูรีสาวจ้ะกูร้องเพลงให้พี่แม่ลิงน้องกูยังอ๋อมาไม่ใช่เนี่ยใจโอ้ไม่ไปจะมาแบบยังไงเนาะผมมาไอ้สิเนี่ยยังมาที่กูยังเนี่ยสะดุดมาเพี้ยสิเนาะนี่คือการฟงเซ ปัสสาวะเลยลงท้องเทปอ่ะกูลงน้ำจ่าเลยตัวไม่ได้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 ไ
ဟိုကိုယ်ကမြတ်အိမ်အဖိုးတွေပဲမပေါလားအားဟုတ်ပါတယ်ဗျာစိတ်မနဲ့လို့တော့ဟိုစိုက်ထဲကမန်နေဂျာရှိကိုပတ်စံတင်းနေစေတော့ဟုတ်ပြီလို့ရှိတယ်အဲ့ဒါမောင်မြတ်ကိုသွားဖို့ပေးပါဆိုပြီးတော့ဟိုမောင်နေမဲထောင်ကကိုကြီးတောင်းသွားတယ်ဟုတ်ကဲ့ကျွန်တော်သွားဖို့ပြီအဲ့ဆိုလို့ရှင်သူ့ရှေ့ကဟိုလက်ခံရရင်ရောလက်မကလေးထုတ်လားဟုတ်ကဲ့နော်ဟိုကြီးကြီးတယ် ဒီရပါဗျာငါချင်းမြောက်လာဘူးလူသားတော်တော်ပြေချာတက်နေတာဗျမားလာချင်းမြောက်လာအနေရရှိတယ်ဟုတ်ကဲ့ကြော်စေးထိုးပေးလိုက်မယ်ဟုတ်ပါဒီမှာခဏအနားယူပေးစီဟုတ်ကဲ့
ကျေးဇူးပါပဲဗျာကျွန်တော်အခုလိုကိုကြီးပြီးစေကန်းလိုက်ဖို့ပြီအခုကျွန်စေးသွင်းတာတော့တော်တော်တတ်တာပါကြီးဗျဒါလေးအခုကျွန်လိုက်ဖို့မလားနေပါစေဗျာခင်ဗျားသိနေကောင်းအောင်ပါအိမ်ပြန်ပြီးများလိုက်ပါပြောတယ်မှာစစ်ကျွန်တော်တော့မယ်လမ်းဒီနေ့တော်နေလမ်းလျှောက်ပြီးသွားလိုက်တော့ကျေးဇူးပါနော်အာ ကျွန်တော်ပတ်သက်လို့ဟုတ်ကဲ့ကိုရပြေပြေမောင်းအောင်ဟုတ်ကဲ့ကျေးဇူးပဲနော်ကို ဆက်မပြောနဲ့တော့ဒီမှာစကားတစ်ခွန်းအောင်ယုံအောင်ပြောတော့မယ်ဆိုလို့ရှိရင်လုံလောက်တဲ့အထောက်အထားရှိရတယ်။ငါ့ကိုလေမင်းအမှန်တိုင်းပြောကျွန်တော်ပြောတာအမှန်နေပါအဲ့ဒါယုံအောင်ငါမှားသွားပြီကွာငါလူခဲခတ်ပဲတုံးကမှမှားခဲ့ဘူးဒီထာတော့မှားသွားပြီ။ဒါတော့မင်းကအလုပ်ထုတ်လိုက်သွားတော့အန်ကယ်ထင်းလို့မဟုတ်ပါဘူးကြာကျွန်တော်မှအဲ့လိုရှိတဲ့သူမရှိပါဘူးကျွန်တော်ပြောတာယုံပါမင်းတော်တော့ဆ
你这边脱不了，断的。你给我，我来再拆开那路上，俺别要了。你妈的，我这下马上了，胡来没事不？哈？你嘞？你你把皮？俺他妈这地表了。没别管，我也洗完了。啊？不不不，你这我今天早上来都不行，你咋？那个走了，都你这爱了，你搞出来没？ 他妈屋里瓜，你妈啊，搞了么玩意儿？没啊嘞，他妈屋外边，你妈现在这都看的，哈，没有光的。俺家没有俺表的，是吧？明天啥兵多加土的，不老几兵没有么家伙，喏，对啊，俺家没有俺表的，你没看没地的嘛？啊，没有光的啊嘞，没有俺家没，都来都表了。 哟，应届的啊，你没脱呢，哎，讲不一样，现在我这边嘛嘞，啊，没啊，来高音报告啊，哈，哟，哪一个我安好的不？都过去我都表，俺都不上北边看了，地方不老少点来看了没？俺都讲安好的过，好的，哎，不上那不得了，地平我高米啊，老特别个，俺家的，哈，没得话呀，俺那里高呢，太没了，啊。 你记得啊，对面啊，哥，我上北边看，过来路回来。
ตาเวลีไม่หรอกอ่ะเปี่ยวฉี่ดาเลยไปตอกไล่တော့เนาะมาก้องเลยพี่ไอ้ตัวอะไรนี่ไปตอกไล่တော့มาตอกไล่တော့เนาะผู้บ่าวครับเนี่ยตีจ้าลุล่ะครับจนนี่เนี่ยจนอลุเปี่ยวลุกันเนี่ยซะผิดไหนมาอ๋อใช่ป่ะแม่กูงานานเนี่ยเสร็จๆจ้าล่ะครับงาอันงาตินลงอ่ะดิลูกตะเสกก้องเนี่ยเมียกูดิลูกแลขอย้อล่ะบ่ฮู้แล้วบ่ฮู้ล่ะแม่กูไม่ตลอดอยู่เลยก่อมเลยไม่แน่งาตูอลุลงนี่แหละก้อมลีกูสะหยอดได้สิมา ဒီကောင်ကမင်းကိုသူ့အကူပါလို့ပြောခွင့်ရှိရတဲ့။ဒီကောင်ကမင်းကိုသူ့အကူပါလို့ပြောခွင့်ရှိရတဲ့။ဒီကောင်ကမင်းကိုသူ့အကူပါလို့ပြောခွင့်ရှိရတဲ့။ဒီကောင်စိတ်ကမနာလို့ဖြစ်လာ။နောက်ဒီကောင်ကစရရေးချိုးတယ်ကောင်။မင်းဖို့ဒီကောင်ကလုံးစင်။အားကြောင့်မင်းကိုလောက်ကပြုတ်လောက်လိုက်တာ။ဒါမင်းသဘောပေါက်မလား။ ကျွန်တော်ညီလေးညီမလေးကိုကျွန်တော်ချစ်တယ်ဗျာ။ဘာပဲဖြစ်ဖြစ်ကျွန်တော်ကအကူကြီးဆိုတော့အရာအားလုံးဖွင့်လို့မှာ။ဒါပေမဲ့မိဘုံကိစ္စတော့ကျွန်တော်မချိုက်ဘူးဗျာ။ဘာဖြစ်လို့လဲဆိုတော့သူ့မှာလည်းညီမလေးစာရှင်ရတယ်။ကျွန်တော်အလုပ်ပြောင်းလုပ်လိုက်လဲကျွန်တော်ခွင့်လုပ်ပါတယ်။အခုမှတတိယရတယ်။ဟိုကျွန်တော်ညီမလေး ကျွန်တော်ညီမလေးကျွန်တော်ရှိအဆက်တော်မျိုးတော့ကြာပြီ။တော်တော်ရှိ။ကျွန်တော်ညီမလေးစီကိုလိုက်သွားပါမယ်။အကူမဟုတ်ဘူး။ဟဲ့ကိစ္စလေးချီစံချောက်ဆစ်စစ်တော့နေလေဒါကူးစားမှုတွေပဲ။မိသားစုတိုင်းရဲ့ကောင်းမောင်းတွေ။ဘုံမမပါ။ ဟာလာလေးတော်လေဟာဟာရေလေးတော့ခွာရေးအဲကုနေကုနေကုမိုးကြီးကွန်ပျူတာမှာလောက်ရပြီခိုင်ရတယ်ဒါနဲ့ဒီပါလေတော်လေကိစ္စလေးရှိတယ်မင်းကဒီပြောရကျွန်တော်ပါတာကြီးကမိမနဲ့ရတယ်ဒီမနဲ့ကကြာပြီဟုတ်ပါလားဟုတ်အဲ့ဒါဆိုရင်ပါတာကြီးကဦးလာမောင်မင်းတိဟာတိတာဟောကျွန်တော်ချင်းနေကြွားပဲဒါဘာဖြစ်လို့ဟိုမင်းကမှစကားကြီးကအဲ့ပါတာကြီးကဦးလာမောင်မင်းကိုချက်သွားတော့တော့ကြာတော့ငါတို့ဆက်လို့
ကမော်ကျွန်တော်ချင်းနေနေကြပါလေကျော်သိအောင်ပေါ့ဒီပေါ့အဲ့ဆိုဘာမှလဲမြေကလွန်ခဲ့တဲ့လောက်ကအခုမှကျွန်တော်တတိရတယ်ကိုမြက်ကူညီနေညီမတန်လင်းမက်ကခြံကိုကားနဲ့ဝင်လာကျွန်တော်တွေ့ခဲ့တယ်ငါညီနေမင်းနဲ့ငါညီမကိုလည်းတွေ့တွေ့ခဲ့သိကြတော့ဗျာကျွန်တော်ကိုယ်တိုင်တက်အပ်တွေ့ခဲ့တယ်အဲတော့ကျွန်တော်လည်းကျွန်တော်အလုပ်ကိစ္စနဲ့ကျွန်တော်မလို့သူတို့မနှုတ်ဆက်ဖြစ်ခဲ့တယ်မင်းတွေ့ရတယ်ငါကမှုတွေတိုက်ပြီးနာလမ်းဝင်သွားညမနလမ်းကြောက်လာတဲ့ခါမှချူလာအဲ့ဒါအချိန်ကျနေတယ ကျန်ရရှိလို့လေကွာ။ဟိုလွန်ခဲ့တဲ့တလလောက်ကဒီ channel ကိုအရွယ်ရွယ်လာတဲ့ကိစ္စနဲ့ပတ်သက်ပြီးဦးလေးနည်းနည်းလောက်မင်းရတယ်ကွာ။ဦးလေးရဒီကိုခြံစောင့်အနေနဲ့ရောက်လာမှရက်20လောက်ပဲရှိသေးတယ်ကွာ။ဒီမှာနေရထိုင်ရတာကူနာအတန်တွေချွတ်ချွတ်ဒီနာချက်ချက်ချက်နေဘာဒီမှမသိပါဘူးကွာ။ဒီတော့အနမ်းသက်တရားလည်းမကောင်းဘူးကွာ။အဲ့ဒါငါစိတ်မတက်နိုင်ဘူး။ဒီနေ့ကငါရှုတော့မလို့အဲ့ဒါဆိုရင်လုံးနဲ့တလောက်ကကိစ္စဘူးလို့မသိဘူးပေါ့။အာငါဘယ်လိုလုပ်သိမှလဲကွာ။ဟာဒုက္ခပါလား။ငါဆက်လို့ရမလား။တော်ဒီလိုလုပ်ပါလား။ပန်ရှင်သွားမေးကြည့်ပါလား။ချမ်းမရှင်းဘူး။ပန်ရှင်အဖိုးကြီးနဲ့အဖွားကြီးတော့မသိဘူးကွာ။ငါ့ကိုလိုက်ဖို့တဲ့ပန်ရှင်ရဲ့သားအဲ့ကောင်တော့ငါသိတယ်။သူ့နာမည်ဒီဘိုးတဲ့။ဒီဘိုးကျွန်တော်တို့ရဲ့ဖုန်းနံပါတ်ကိုပြောရအောင်။ဖုန်းနံပါတ်လို့သိတယ်။
ခုဘုံပြောတာဒီဖိုးလားမသိဘူး။ဟောဟုတ်ကဲ့ကျွန်တော်ဒီဖိုးပါခင်ဗျာ။ဟောညီလေးကိုကနေမဲ့ကိုကိုမြက်ကိုပါ။ဟောဟုတ်ကဲ့။ဟောညီလေးရဲ့ခြံတညမှာရှိတယ်သူ။ဟုတ်ပါတယ်ခင်ဗျာဟုတ်ပါတယ်ဟုတ်ပါတယ်ကျွန်တော်ကြာတော့ငယ်တားလောက်ကတော့နေမင်းတော့လို့ရတယ်ဆိုတော့ကျွန်တော်တော့ပြေးလိုက်သေးတယ်ဟုတ်လားဟိုအကိုကမြေဝဲကိစ္စနဲ့လေအဲ့ဒီမှာတညင်းအချံကိုပြလို့ရှိရင်တော်လေးခဏလို့ကျွန်တော်အကိုဘယ်လိုလာယူရမလဲဟုတ်တယ်ကိုမဲကိုခြံတော့ရထွက်တော့မှာဆိုတော့သူတကယ်လို့ကိုမဲကိုကိစ္စရှိရဆိုရင်တော့ကိုလေအိမ်မှာတော့ယူလိုက်ပါကျွန်တော်ကလည်းဒီညနေကိုစေကဘူးထွက်တော့ပါခင်ဗျာဟောဒီကိစ္စကိုညီလေးနေမင်းမသိသေးဘူးဟောဘာဖြစ်လို့လဲဆိုတော့သူ့တကယ်ချင်းတွေကိုအလို့ရှုပ်တတ်တယ်မှာနော်အော်မပြောပါဘူးဗျเออชื่อว่าญีเลยโอเคโอเคโหยเอ้ยคุณจะไลจีสู่ว่าไลจีอ่ะคุณจะပြောให้มีกว่าบ่ล่ะอ่ะตันญีบัดมาตันญีบัดนี่ตั้วจีอ่ะเอ้ยนี่บ่รู้ล่ะฮะอวี้เลยครับเนี่ยไม่ไล่อูล่ะမလိုက်လည်းပြောလိုက်မယ်လေ။အော်မပြောတော့ပြောလေလေ။တတိယလိုက်ကြည့်ဆိုလိုက်ကြည့်ရမလား။တောင်းမယ်။တောင်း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 ။ဟာ။ချာရော့ဂျေ။တတိယကြိုက်ပါသေးတာ။ဘောကြီးပြာပြောတာဒီချမ်းတင်းလေးဘာလို့လဲဘာဖြစ်ပါ့ဟာဒီချောင်းအထားရလို့ငါဒီမှာစောင့်လို့ပြေးချာမလာတော့ငါသူ့တော့ပြောလိုက်ပါနော်သူ့တော့ခေါ်လိုက်စစ်စစ်ပြန်လာခင်ဗျာတလားဟာတတိကျရင်တော့ငါဘောနဲ့ရတယ်ဒါတညဘက်မှာမြေခွဲကိစ္စခိုင်းလိုက်လို့အဲ့ဒီချန်နဲ့ဝင်ပြီးသွားရင်ဒါကျုပ်လိုက်ပုံကြာတရေဝယ်မယ်ဆိုတော့လာကြည့်ရအောင်ဒီလိုရတယ်ဒါကြည့်လိုက်ပါ
我不要钱了，我不要。那你有啥可以啊？你没事吧？那没多少钱吧？我有手表，那没留钱。 我不做么？这养路标，我不做么？这养路标嘛嘞？啊？你没有面子，你不话公告，是当兵吧？ 好困了吧？好困了吧？滚！没挨到些死里面。 你不我的，你妈被杀开了！妈的，你哪个？没活了，你妈的，打野！鬼不溜溜的又要来了！这都不要来，这都不要来！鬼公家话哟！没有没得，俺都送人呢。 明不是啊，出来，慢点的，自己路，地公先。没回来，别在这搞的，地府那么哈喽，俺不搞了。滚！这都快要完了，没过去，俺还得背完了。我这都背完了，没都快要完了。没啊，这都是你都快要，老路的。俺这妈的话，没打比大鱼啊。这都，那都我来过去，这都我来过去。 这个的话，这个妈妈买过去，这个妈妈买过去。我去给咱的过去，你别买过去，你要的话你也给咱妈过去。大姐，大姐，大姐，都没要了吧过去？喏，这个不，这个不，随便也得会背吧过去。喏，这个咱就，咱就没几个人，大米多了过去。就是钱大金了了吧过去，就是钱大金了了。 就这么嘛，鬼，你留的，哎，放你背吧，鬼，你留的，你放你背吧，鬼，你当妈妈，你当妈妈。 哎呀，不要这么搞我，找你呢，快点叫来个背包，好了。哟，别玩蛋了。 别在地盖上，俺都背你一挂。你来，垃圾上。来，大了！别玩大妈！哎呦，那就走大了，走走掉了，两秒玩大妈，别玩大妈，走，走。 这种人嘛，留到那边，留耽误了，得罪了。地方话，地方话嘞，这都得买的。那都是看多少块，这没。
ดาเก็บออกโอเคกูจะต้องลากันไปกูจี้ตัวกันนะต้องไปพี่ก่อนโอเคครับจี้ตัว ก็ต้องจีนตัวไปก่อนให้ไปยาวมาแล้วได้ยังไงเตะกูเย่กูอาสาแล้วก็ต้องจีนตัวไปก่อนให้ไปยาวมาแล้วกูทำแม่เลยจีนนี่น่ารู้อะเขาหมดเลยว่ายาวไม่ว่าตัวนี้ต้องสละยาวเปลี่ยนตัวละตัวเลยรู้ว่ามันจะเป็นยาวเลยยาวเลยเป็นแม่เลยเปล่าเป็นแม่เปล่าตัวเย่ที่อันนี้น่ารู้อะเขาหมดเตะใจด่ากูเย่แกจะมาเลยกูไปบ้านลูกไปเอาเลยลูกบอกเอากูเย่ลูกตัวยาวมาแล้วไอ้ดอกไอ้ยามีอ๋อลูกเสียชีวิตแล้วอ๋อเอากูเย่พูดเลยลูก
ကဘာဝချင်းကြည်ပါသေးရောကိုကြီးဆူတော့ပြန်ရတယ ကျွန်တော်ကထက်တန်းရှင်နေဦးရောင်းပါသာလဲ concession ဥဖုံးမြင့်ရဲ့ဒါလို့ရှင်နေတယောက်ဥဖုံးမြင့်ဆုံးတာကဘယ်နဲ့ကိုတိပါရနော်ဟုတ်ကဲ့ကျွန်တော်တင်ကြပါရဥဖုံးမြင့်မဆုံးပါခင်မှာသူ့ရဲ့လုပ်ငန်းတွေနဲ့သူ့ပိုင်တဲ့ပစ္စည်းတွေကိုကိုမြတ်ကိုခိတထိန်သိမ့်ပေးပါလို့စာချုပ်စာရမ်းနဲ့လွှဲပြောင်းပေးခဲ့ပါတယ်ဗျာဟိုမေဖုံးအောင်မေဖုံးကတော့ကျွန်တော်တို့လိုက်ဆက်တွေ့ကြည့်ပါတယ်ဘယ်လို့မှဆက်တွေ့လို့မရဘူးဗျအစ္စရေးကိုရောက်နေတယ်လို့ပဲတင်ရတယ်အဲ့ဒါကြောင့်ကိုမြတ်ကိုထိမ့်သိမ့်ပြဖို့လွှဲပြောင်းပေးခဲ့တာမေဖုံးနဲ့ကိုမြတ်ကိုတို့ရဲ့ပတ်သက်မှုကိုဖုံးမြင့်သိပါတယ်မေဖုံးမြန်မာပြည်ကိုပြန်ရောက်လာတဲ့အချိန်မှာကိုမြတ်ကဒါကိုပြန်လဲလွှဲပြောင်းပေးဖို့ပါတယ်လောလောဆယ်မှာတော့ဒပိုင်းစားဖြစ်နေတဲ့ကုမ္ပဏီလုပ်ငန်းတွေကိုကုမ္ပဏီကဒါရိုက်တာအဖွဲ့တွေနဲ့ကိုမြတ်ကဆက်ပြီးထိမ့်သိမ့်ပြီးပို့ပါ။နောက်ဆက်စွနေအထိမေဖုံးပြန်မလာဘူးဆိုရင်တော့ဒီပစ္စည်းတွေကိုကိုမြတ်ကပိုက်ဆံရပါလိမ့်မယ်။အဲဒီတော့ဒီစာချုပ်ပေါ်မှာလက်ခံကြောင်းလေးလက်မှတ်ထိုးပါ။
你不要说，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 你不要说
ไปซะไม่ใช่เลยจ้ะเนี่ยกูเองก็ตั้งท่าเลยยาดาเลยอ่ะรู้เปล่าล่ะกูรู้เปล่าล่ะกูอ่ะเลยเช่นอยู่ล่ะเว้ยกูได้ไม่พอเพราะว่าตะตะตาแล้วมันดูดูเมียไม่เอากูตั้งท่าเลยอีอ่ะเออรู้ด้วยกูก็ไม่ว่าไอ้หนาวอีจังเลยกูรู้เมียเพราะว่าบัวกันกูขอมันกันนะที่บัวเนี่ยมันก็บางบัวเนี่ยกูเนี่ยเพราะว่ากูเนี่ย